အားလုံးပဲမင်္ဂလာပါရှင့်ကျမတို့ရဲ့ Knowledge Corridor Channel ကနေပြန်လည်ကြိုဆိုလိုက်ပါရီပရိသတ်များရှင့်ဒီတစ်ခါတင်ဆက်ပေးခြင်းနဲ့သမိုင်းအကြောင်းအရာကတော့ရှမ်းပြည်နယ်မြောက်ပိုင်းကျောင်းမဲခရိုင်တီဘောမြို့နယ်မှာပါဝင်တဲ့ဘောဂျိုရွာကြီးမှာတည်ရှိလို့နေပါရီဒီတော့ဘောဂျိုရွာဟာတီဘောနယ်ကျောင်းမဲအကြားမှာရှိပြီးမန္တလေးလောင်ရှိုးမီးရထလမ်းနဲ့မော်တော်ကားလမ်းအတိုင်းဘောဂျိုရွာကြီးကိုဖြတ်တန်းသွားရပြီးမီးရထလမ်းအဖြစ်14မိုင်ခန့်ကွာဝေးပြီးဘောဂျိုစေတီသည်ဘောဂျိုရွာ၏အနောက်ဘက်မှာတည်ရှိလို့နေပါရီရေရခင်းကမွေတော်ဟူ၍၎င်းတအပြင်မုတ်တော်ဟူ၍၎င်းခေါ်ဆိုပြီးတော့ယခုဘောဂျိုဖျားလို့ခေါ်ထွင်နေတဲ့ဇေဒီတော်ကြီးရဲ့ဖျားသမိုင်းအကြောင်းအရာကိုကျမတို့ရဲ့ Knowledge Corridor Channel ကနေပရိသတ်ကြီးကိုမျှဝေပေးသွားမှာဖြစ်ပါရီဒီတော့အခုဗီဒီယိုလေးကိုကျမနဲ့အတူနားထောင်ကြည့်ဖို့ဖိတ်ခေါ်လိုက်ပါရစေရှင်အစီအစဉ်လေးမစခင်မှာကျမတို့ရဲ့ channel ကို subscribe လေးလုပ်ပေးခဲ့ပါအောင်ရှင်ဗီဒီယိုသစ်တွေတင်တိုင်းချက်ချင်းသိရအောင်လို့လည်းဘေးနားမှာရှိတဲ့ခေါင်းလောင်းလေးကိုနှိပ်ပေးထားပါအောင်နော် YouTube မှာနေ့စဉ်ညနေ 9:00 မှာတင်ဆက်ပေးနေပြီးတော့ Facebook မှာတော့တရက်နောက်ကျပြီးမှတင်ဆက်ပေးနေတာဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာထင်ပေါ်ကျော်ကြားတဲ့တကိုးကြီးဖျားတွေထဲမှာရှီဟောင်းသမိုင်းဝင်ဘောဂျိုမုတ်ထောဇေဒီတော်လေးအပါဝင်ဖြစ်လို့နေပါရီဒီတော့ဇေဒီတော်မုတ်ရှိစင်တူတော်များရဲ့ဘွဲတော်အမည်တွေဟာဆိုရင်ဖြင့်အရှိဘမုတ်မှာယရနာမန်အောင်တောင်ဘမုတ်မှာယရနာညံအောင်မြောက်ဘမုတ်မှာယရနာရံအောင်အနောက်ဘမုတ်မှာယရနာဇံအောင်ဆိုပြီးဘွဲအမည်ရှိလို့နေပါရီဒီတော့စင်တူတော်များရဲ့ညံတော်အတိုင်းအတာအဖြစ်၃ပေမှ၄ပေခွဲခန့်ရှိပြီးရုပ်ပွားတော်များဤအောက်ခြေမှာမြမတတ်ကဲ့ရဲ့936ခုနှစ်ဆိုပြီးကပီးရေးထိုးထားလို့ပကံခဲ့လက်ရစင်တူတော်များဖြစ်ကြောင်းသိရတယ်လို့ဆိုထားပါရီဒီတော့မုတ်လေးဘက်မှစံပယ်တော်မူသည့်ထိုင်တော်မူစင်တူတော်များရဲ့ဒါယကဟာဂရီတရီဘူဝနာတိတရာပဝရဓမ္မရာဇာဘွဲခံပကံပြည့်ရှင်နယပတိစီသူမင်းကြီးအေရီ1165မှ1211ခုနှစ်တိုင်ဖြစ်လို့နေပါရင်အရီနောက်စီသူမင်းကြီးစကား6ဝိုက်မှဖယားရုပ်ပွန်စင်တူတော်12စုကိုထုလုပ်ပြီးလှူဒန်းတော်မူရဲ့အခါမှာအရီဘောဂျိုမုတ်ထောစင်တူတော်4စုလေးအပါအဝင်ဖြစ်လို့နေပါရင်အမိုင်းမှတ်တမ်းနေအရာကျန်စင်းတူတော်ရှစ်စုတီရှိရာဒေတာရီကတော့ရှမ်းပြည်မြောက်ပိုင်းနောင်ချိုမြို့နယ်30ရွာမှတစုတိန်နီမြို့နယ်ဟိုမင်းရွာမှတစုရှမ်းပြည်နယ်တောင်ပိုင်းကျေးသီးမန်ဆန်မြို့နယ်ကျိုင်းလင်းရွာမှတစုနဲ့မိုင်ကိုင်မြို့မှတစုကြောင်မဲမှတစုနမ်ဆန်မှတစုမိုးမိတ်မှတစုလားရှိုးမှတစုစသည့်မြို့နယ်တွေကိုရောက်ရှိသွားတယ်လို့ဆိုထားပြန်ပါရီဒီတော့ဇေဒီတော်ရဲ့တမိုင်းအစိုးဟာတိရိဓမ္မတောကမင်းတရားကြီးလက်ထက်ကိုတိုင်ကိုဌာနကိုဗုဒ္ဓသာသနာပြန့်နှံ့စေဖို့သာသနာပြုဆေလွတ်ရာထိုအရက်ဒေတာတို့လည်းသာသနာပြုမထေတပါရောက်ရှိလာပြီးအရိမထေဟာဂေါရမဖယားအလောင်းဝမင်းဖြစ်စဉ်ကကျက်စားပြောပါခဲ့ဟာဖြစ်တဲ့ဝလူအိုင်နေယနမတူမြစ်ကမ်းဘေးမှာတရိယဓာတ်တော်မွေတော်တွေကိုထာပနာထားပြီးတော့ဇေဒီတော်တည်ထားပြီးမုတ်ထုံးဇေဒီလို့ဘွဲတော်တတ်မှတ်ခဲ့တယ်လို့ဆိုထားပါရီအဲ့ဒီနောက်မုတ်ထောစေဒီကိုဘောဂျိုရွာအနီးမှာတည်ရှိလို့နောင်အခါဘောဂျိုဖျားလို့လဲခေါ်တွင်လာခဲ့ပါရီဒီလိုနဲ့ပြုပြင်မောမှန်ခြင်းကိုလည်းအထက်ထက်ပြုခဲ့ကြပါရီအဲ့ဒီတော့မုတ်ထိတရာမှာလက်တဆုပ်သုံးပေးလို့ပါဠိအဘိဓမ္မာဖွင့်ဆိုလို့ဉာဏ်တော်သုံးပေးခန့်ရှိစင်တူတော်များထာပနာထားသည့်စေဒီတော်လို့မှယူလို့နေပါရီအဲ့ဒီနောက်ဒေတာကန်ရှမ်းလူမျိုးများအစိုးရဇေဒီတော်တည်ထားသည့်နေရာဟာဖျားလောင်းနုစင်ဘဝဝတ်ဖြူမင်းဖြစ်စင်းကနေထိုင်ကြဆားခဲ့ရာနေရာမှာတည်ထားတယ်လို့ယုံကြည်လာခဲ့ကြပါရီတကယ်တော့အမှန်စင်စင်ဘောဇူဖျားဟုခေါ်ဝေါ်ထိုက်တဲ့ဇေဒီဟာရှင်မောလှဒါမှမဟုတ်စောမောလှဇေဒီသာလင်ဖြစ်တယ်လို့ဆိုကြပြန်ပါရီအဲ့ဒီဇေဒီဟာမုတ်ထောဇေဒီအနီးမှာပဲရှိလို့နေပါရီဒီတော့စောမောလာဇေဒီဟာစောမောလာနဲ့ဆက်လင်းပြီးတည်ထားခဲ့တဲ့ဇေဒီလည်းဖြစ်လို့နေတဲ့ဆိုပါရယ်အချို့လူတို့ရဲ့အယူအဆဟာဘောဂျိုသည်ပေါ့ကျိုးဆိုတဲ့ရှမ်းစကားကရွေလျောလာခြင်းဖြစ်ပြီးတော့ကျိုသည်ကျိုးဆိုသည်ကိုဆိုလို့ရအပကျိုးဆိုသောနေရာလို့ဆိုလိုပြီးဒီတော့အဲ့ဒီလိုခေါ်ဆိုရတဲ့အကြောင်းအရင်းဟောင်းဆိုရင်ဖြင့်ကောစာတက်ကြွဲ့၄ခုနှစ်ခန့်ကပကံဖြစ်ရှင်အနောယထာမင်းဟာမိုင်းမောပြည်သူမိဖုရားစောမော်လခေါ်ရှင်မော်လှအားအချို့မောင်မမိတ္တန်တို့ရဲ့ဘုံချော့ချက်ကြောင့်မိဖုရားအရာကချပြီးမိုင်းမောပြည်သူပြန်ပို့ပါရီ
Every account, some more lie a camero, my more so wazi ha, moton city ane, jacu, some rishido niama, tamiro a la bio jolo, ari niago, po jolo soya, no account, cotwin getarelo, so tabia mari, ari no, ari niama, some more laha, yinguena tabiro, guelon dolia, camero ha, tamiro a jizu be, namadu, mikan napumabe, shoguaro, sendurone, Taria, Tatorigo, Tabana Tabi, Zedi Tasu Titaya, Tosedigo, Somola Co, Shimola Zedi Lu, Kowo Getabari, Tabi, Sawaziha, Ani Anamale, Yuanti Pigabari, Sawaziga, Tamido, Ajula, Do, Ayapilu, Now a car, Bojo, Yalu, Kowo Getayama, Gala, Shitare, a car, Bojo, Yapilu, Lavarori. Dilone, Shemona, Zedi, so get a dime, Bojo, you are a me drink, get a down a yene, Sasa Nilo, a choga, Bojo Pia, Cotin di who, so jardin pillow, Nivari. Ari Zedi ha gala, damnilo, Piazi, you ring a ama, Pubimo, Jusa get ole, Maomienke who, so tabia mari, Tabi me, Tantoya, Nasan Nakune, Piado la, drink a sabi, Mune, Sanya, Otoye, a yashi. Ayagan, Je, Tamarone, Lururu, Dre Pepi, Pubin Getaya, the town Doya Nasat Dongune, the Rizio Lama, BC Almian B, Boyla, the Vimiane, Changing Tete, Jimpa Getare Lusuvari, Dilone, Batama, Jayapi, Dagare, Town Nea, Goose, Ma, Town Doya Piene, a dream, Divo, Sawati, Saw Onjadi, Mandalay Town, Yadezi, Ukantine, Buwang B, Mula, Zedi Rogo, Shimu, Layama Pia, Tainting Tagavari, Arena. Dudia Gamase a dream, Zedi Rodi, Sibi, sit and down, Zedi Rodi, Piazi, Kaya, Biamari, Arino, Dudia, a day, Karine, Tanguya, Tosa, Konakuni, Yamata Kaye, Tangoya, Nasset, Shikuni, Dabon Labinima, Divo Nedu Nedamia, and Nene, Ayama, Boda, Bada, Wimia, Subambi, O Piata, Zedi Rogo, Tito, D, Luran, get down, Dike, Avari. Edina, Piata, Zedi Roe, a tema. Saint Puro a tea, Yano, Pitian Shilo, Nibi, Barawa a dream yapa, Ayongan the sound a knee, Saka Vinzi ha, Titi Mama, Ti Shilo, Nibia Mari, Dabi, Mahayan the Raimoma, Ti Tali, Zidin Eriga, Tintezwa, Ti Sound Piki, Piamari, Era Api, So was so on Jadi, Tommy Muni Sakana, your a knee, Sidia, Giri Dama, Nuya di Sanan or Go Ti Sauke Biro. Tautong dea, don't pay da she, Zizi digo, damoma di tagabia mari. Eda api, so wazi di, down song, balu yo, nayo go to lo tashi gabi. Now maro, so wa, so unta, guelon da bido, do ye daroga, bojo moto, zidi go, luda mu, pulo kevari. Toa do, zidi do, and now down down she, she hong jio, piare ma, mentally mahamuni, payama she de, jio miae, bonsane. Laya the tiare duni di, jiyo duigo, mien duyare lu su tavari. She a kaga, lagang sendu roli zugo, o bong, divo so wariga, hona uma na ujango solo bi, abuzo canta shi gega, payabwe jimba jen yama, bojo piato, totavari mietang a dai, garaway pounone, pinsangli shi de lu su wari. Dido, yo waro mia pinsang yama, a shame mo madri, dondi, yerana ma on yo waro go, Uswa Pinsang Biro, Dang Pamo Senduro, Yerana Nyan Aung, Miao Pamo Senduro, Yerana Yan Aung, and now Pamo Senduro, Yerana San Aung Nogo, a Sin Lai Pinsang B, Digane a tea, Dine Aung Pulo Nise Piabari, Adi Namaro, Bojo Piabuero Go, Nisin Dabong Nasan Koneyama, Lavizo Deya a tea, Siga Taimeswa Zimbalo Nivari, Dabi, Sitting at the Subin Pilo Nibi, Champion Emma Piabuemia Anna, a tea jezo, a sea. Gazon Pipido, Yamananga, a yea ma, Bojo Payapueroha, Luthi Mia Piapido, Tinshalu, Lavari, Dido, Payapuero, a chain a kama, Shantine, a yea ma damaga, Yama Pima, Piabumia, see de Gonde Miale, Layo Jabido, Payapuero ma, see de Miaswa, see Galu, Nivari, Dido, Puero go Layo Jare, Lu Amia Abiale, see Gatta Miaswa, Shilo, Nide, Subi, Sutavari, Tabi me, Zidido Ziha Suyi, A tink a yard, the goody city, my hope be me. Bojo paya pueroma, lu amya apya, si galu, nide lu suvari. A down a yingaro, paya puero, jimbari. Yet that a bird, a dreamer.
ဖျားပွဲသွားကြသူတွေဇယိတ်တတ်သားစွာနဲ့သွာလာနိုင်စေဖို့အစိုးရကမိယထားကနှုံးကိုလည်းတတ်သားသောဈေးနှုန်းနဲ့စီစဉ်ပေးထားတယ်လို့ဆိုထားပါရီ။ဒါအပြင်ပျော်ပွဲရွှင်ပွဲများစွာကိုလည်းစီစဉ်ဆောင်ရွက်ပေးထားတယ်လို့ဆိုပါရီ။ပရိသတ်များရှင်ဒီတစ်ခါတင်ဆက်ပေးလိုက်တဲ့ဖျားသမိုင်းအကြောင်းအရာကိုစိတ်နှစ်သက်မယ်လို့ထင်ပါရီ။ဒီတော့နောက်များမှာလည်းတခြားသောသမိုင်းအကြောင်းအရာတွေကိုရှာဖွေပြီးတော့တင်ဆက်ပေးသွားပါမယ်။ဒီတော့ Knowledge Corridor Channel ကပရိသတ်များနဲ့အခုနောက်မှဝင်းရောင်အားပေးလာခဲ့ကြတဲ့မိတ်ဆွေတငယ်ချင်းများအားလုံးကိုစိတ်ရည်ချမ်းသာခြင်းကိုယ့်ရဲ့ကျန်းမာခြင်းများနဲ့ပြည့်စုံနိုင်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။